အားလုံးမင်္ဂလာပါမာရှီအမြန်မာကလည်းအားလုံးကိုပြန်လည်ကျေးဇူးလိုက်ပါတယ်ကျွန်တော် DBO လေးမှာတော့ One Champion ရှေ့ရဲ့145ပြိုင်ပွဲတွေမှာဘယ်လိုမျိုးမှတ်ပေးနေသလဲဆိုတဲ့အကြောင်းကိုရှင်းလင်းတင်ဆက်ပေးတော့မှာဖြစ်တယ်ပေါ့နော်ပထမဦးဆုံးအနေနဲ့ကျွန်တော်တို့ကပြိုင်ပွဲတစ်ပွဲကိုဝင်ရောက်ရှေ့ပြိုင်တော့မဲ့အခါမှာဒီပြိုင်ပွဲတွေကဘယ်လိုမှတ်ပေးနေသလဲဒီပြိုင်ပွဲတွေကဘယ်လိုဥပဒေတွေရှိလဲဆိုတဲ့အကြောင်းကိုအရင်ဆုံးသိရှိထားဖို့လိုတယ်ပေါ့နော်အဲ့လိုသိရှိထားမှသာလျှင်ကျွန်တော်တို့ကဒီပြိုင်ပွဲမှာဘယ်လိုအနိုင်ရအောင်ကစားမလဲဆိုတဲ့အပိုင်းကိုပို့ပြီးတော့နေစအောင်ချင်းကနိုင်မှာဖြစ်တယ်ပေါ့နော်အခုလက်ရှိ UOL Wave Fighter တော်တော်များကလည်း145ပြိုင်ပွဲတွေမှာတောက်လျှောက်ကိုပေါ့နော်တယောက်ပစ်တယောက်လိုက်အထုတ်တက်နေပြီဆိုတော့ကျွန်တော်အနေနဲ့က145ပြိုင်ပွဲတွေမှာဘယ်လိုမျိုးမှတ်ပေးနေသလဲဘယ်လိုဥပဒေတွေရှိသလဲဆိုတဲ့အကြောင်းကိုပို့ပြီးတော့သိရှိထားဖို့လိုတယ်ဗျကိုယ်တိုင်ချီထုတ်တက်နေတဲ့ fighter တွေနဲ့သူတို့ရဲ့နေပြဖွဲ့ဝင်တွေကတော့ကျွန်တော်အခုပြောမယ့်ဒါမှ business တွေအကြောင်းနဲ့ဥပဒေတွေအကြောင်းကိုတော့သိရှိထားလာပြီပေါ့နော်ဒါပေမဲ့မသိရှိသေးတဲ့ပေးသက်တွေနဲ့145ပြိုင်ပွဲတွေမှာဝင်ရောက်ထုတ်တက်ဖို့ဆိုပြီးတော့တကယ့်ကိုပါအားကျုံမှန်တမ်းနဲ့စ조사နေတဲ့လူငယ် fighter တွေကိုအဓိကရည်ရွယ်ပြီးတော့ကျွန်တော်ကဒီဗီဒီယိုကိုတင်ဆက်ပေးတာဖြစ်ပါတယ်ကျွန်တော်အနေနဲ့ဒီဗီဒီယိုလောက်ကတာကအရန်ကိုပဲတာဝန်ကြီးတာမို့လို့အချိန်အများကြီးယူပြီးတော့ကျွန်တော်ပြင်ဆင်ခဲ့တယ်ပေါ့နော်ဟုတ်ပြီဒါဆိုလို့ရှိရင်ကျွန်တော်စပြီးတော့ရှင်းပြပေးပါမယ်ပထမဦးဆုံးအနေနဲ့ One Championship ကသူတို့ကျင်းပတဲ့မွေတိုင်းပြိုင်ပွဲတွေကိုလိုင်းအောင်ထွက်တော့မယ်ဆိုလို့ရှင်အနည်းဆုံးအနေနဲ့အချက်တစ်ချက်ကိုသိရှိထားရမယ်ဆိုပြီးထုတ်ပြန်ထားတယ်ပေါ့နော်အဲ့ဒီချက်တွေကတော့ Number 1က One Championship ရဲ့မွေတိုင်း Rules တွေအကြောင်းပါတနည်းအားဖြင့်မွေတိုင်းပြိုင်ပွဲတွေမှာဘယ်လိုဥပဒေတွေချမှတ်ထားသလဲဆိုတဲ့အကြောင်းပေါ့နော်ဒုတိယချက်ကတော့အဲ့ဒီ One Championship ရဲ့မွေတိုင်းပြိုင်ပွဲတွေမှာဘယ်လိုစနစ်တွေနဲ့အမှတ်ပေးနေတယ်လဲဆိုတာပါကျွန်တော်တို့အပေါ်ရန်ကြည့်မယ်ဆိုလို့ရှင်တော့အချက်ကနှစ်ချက်တည်းရှိတယ်ဆိုပေမဲ့တကယ်အသေးစိတ်လေ့လာကြည့်မယ်ဆိုလို့ရှင်တော့အထဲမှာအချက်တွေအများကြီးရှိနေတာကိုလည်းတွေ့ရလိမ့်မှာပေါ့နော်ဟုတ်ပြီကျွန်တော်အနေနဲ့ပထမအချက်ဖြစ်တဲ့ One Championship ရဲ့မွေတိုင်း Rules တွေအကြောင်းကိုအရင်ဆုံးရှင်းပြပေးမှာဖြစ်ပါတယ်ဒီ Rules တွေကတော့အားလုံးသိတဲ့အတိုင်းပဲ One Championship ရဲ့တောင်မွေတိုင်းပြိုင်ပွဲတွေမှာဆိုလို့ရှင်ကျွန်တော်တို့ကဒါ MMA Glove တွေနဲ့ထိုးရတယ်အဲ့ဒီ MMA Glove ရဲ့အလေးချိန်ကလည်း၄အောင်စပဲရှိတယ်ပေါ့နော်လက်အပားတွေနဲ့ထိုးရတယ်လို့လည်းကျွန်တော်တို့ကဒါအကျံမြတ်တတ်မှတ်လို့ရတယ်။ဘာကြောင့်မို့လို့သူကလက်အပားတွေနဲ့ထိုးစီတာလဲဆိုလို့ရှင်တဲ့။လက်အပားတွေနဲ့ထိုးလို့ရှင်ပို့ပြီးတော့အကွဲပြဲကိုမြင်ရတယ်။ပေးသက်တွေကိုတိုင်းကလည်းသူထွက်တန်ုံနဲ့ဒါအလဲအကွဲထွက်တတ်တာကိုမြင်ကျင်တာပေါ့နော်။အဲ့လိုဖြစ်မယ်ဆိုလို့ရှင်သူတို့ကပို့ပြီးတော့ဖျော်ဖျော်ပေးနိုင်တယ်လို့ယူဆတော့တဲ့ကြောင့်မို့လို့ဒါလက်အပားတွေနဲ့ထိုးစီတာဖြစ်ပါတယ်။ဒါကပထမချက်ပေါ့နော်။ဒုတိယချက်ကလည်းအားလုံးသိတယ်။ဒါ3မိနစ်3ရောင်းကစားတယ်။တကယ်ကိုပဲချန်ပီယံလူတဲ့ပြိုင်ပွဲတွေမှာဆိုလို့ရှင်တော့ဒါ3မိနစ်5ရောင်းကစားတယ်ပေါ့နော်။ဒါလည်းအားလုံးသိတယ်။ဟုတ်ပြီတတိယချက်ကတော့ဒါ time point match system နဲ့အမှတ်ပေးတာပါ time point match system ဆိုတာကအချီလိုက်အချီလိုက်အမှတ်ပေးတဲ့စနစ်ဖြစ်တယ်ဗျပထမအချီမှာ fighter 2ယောက်ရှိတယ်ဒီ fighter 2ယောက်မှာဘယ် fighter ကပို့ပြီးတော့အတားစီထိုးတက်နိုင်လဲအတားစီနဲ့ထိုးတက်နိုင်တဲ့ fighter ကိုဆယ်မှတ်ပေးပြီးတော့အတားစီနဲ့မထိုးတက်နိုင်တဲ့ fighter ကိုတော့ဒါခိုးမှတ်ပေးတယ်ပေါ့နော်အဲ့ဒီလိုပဲဒုတိယအချီနဲ့တတိယအချီတွေမှာလည်းအတားရတဲ့ fighter ကိုဆယ်မှတ်ပေးပြီးတော့အတားမရတဲ့ fighter ကိုခိုးမှတ်ပေးတဲ့သဘောမျိုးနဲ့သူတို့ကအမှတ်ပေးတာဖြစ်တယ်ပေါ့နော်ဒါကတော့ time point match system လို့ခေါ်ပါတယ်ဟုတ်ပြီနောက်တဲ့၄ချိန်မြောက်ချက်ကတော့အချီတချီအတွင်းမှာ3ငါ9ရောင်းကျမယ်ဆိုလို့ရှိရင်တခါတော့တိုင်ပွဲနဲ့ရှုံးမယ်ပေါ့နော်တနည်းအားဖြင့် TKO နဲ့ကျွန်တော်တို့ကရှုံးမယ်လို့သတ်မှတ်လို့ရတယ်နောက်တဲ့ပွဲတစ်ပွဲလုံးမှာ၄ကတတိ9ရောင်းကျမယ်ဆိုလို့ရှိရင်လည်း TKO နဲ့ရှုံးမယ်ဆိုပြီးတော့သူတို့ကဥပဒေထုတ်ပြန်ထားတယ်ပေါ့နော်ဒါကိုလည်းကျွန်တော်တို့ကသိရှိထားမှာဖြစ်ပါတယ်ဟုတ်ပြီနောက်တဲ့ချက်ကတော့လုံးဝကိုကင်ပောက်လို့မရတဲ့ချက်ပါဒီချက်ကကျွန်တော်တို့ကြားထဲမှာပေါ့နော်နည်းနည်းလေးတွေးရဖြစ်စေတယ်ဘာကြောင့်လဲဆိုတော့ကျွန်တော်ကြည့်ခဲ့ရတဲ့ဒါ One Friday Fight ပြိုင်ပွဲတွေဒါမှမဟုတ်ရင် One Championship ပြိုင်ပွဲတွေမှာဆိုလို့ရှိရင်ဒါဖြစ်လဲတာတွေ၊ကင်ပေါက်တာတွေကိုကျွန်တော်တို့ကအမြဲတမ်းအမြဲတမ်းမြင်တွေ့ရတယ်ပေါ့နော်။ဒါပေမဲ့သူတို့ရဲ့ဥပဒေမှာကြတော့ကင်ပေါက်လို့မရအောင်ဆိုပြီးတော့ပြောထားတယ်ဗျ။အဲ့ဒီချက်ကို One Championship ကဘယ်လိုရှင်းတယ်လဲဆိုလို့ရှိရင်ကင်ပေါက်လို့မရအောင်ဆိုတာတော့ဟုတ်တယ်။တက်ရှစ်တက်လို့ခေါ်တဲ့ဒါမွေတိုင်းပြိုင်ပွဲအောက်မှာဒီတက်ရှစ်တက်ကိုအသုံးပြုပြီးတော့ပြိုင်ပွဲ Fighter တယောက်ကိုလှဲချမယ်ဒါမှမဟုတ်ကျသူတို့လုံးမယ်ဆိုလို့ရှိရင်ဘောင်ဝင်နေဆိုပြီးတော့သူတို့ကပြန်ပြီးဖြည့်ရှင်းထားတယ်ပေါ့နော်ဥမာအပြင်ကိုကတစ်ဖက် fighter ကိုလှဲချတော့မယ်ဆိုလို့ရှိရင်ခြေထိုးခံပြီးတော့လှဲချတာမျိုး pinch ပိုင်းကနေပြီးတော့မွေထမ်းသူတို့လုံးတဲ့ပုံစံမျိုးဆိုလို့ရှိရင်တော့ဒါဘောင်ဝင်နေလို့သတ်မှတ်လို့ရတယ်ပေါ့နော်အဂျူလိုသူတို့ပုံစံမျိုးလုံးလို့မရဘူး wrestling ကနေပြီးတော့ကင်ပေါက်တဲ့ပုံစံမျိုးဒီပုံစံမျိုးတွေတော့လုံးလို့မရဘူးဆိုပြီးတော့သူကတားမြစ်ထားတာဖြစ်တယ်ပေါ့နော်ဒီချက်ကိုလည်းကျွန်တော်တို့ကဒါခွဲခြားပြီးတော့တည်ထားဖို့လိုအပ်ပါမယ်ဟုတ်ပြီဒီအချက်၅ချက်ကတော့ကျွန်တော်တို့အနေနဲ့မဖြစ်မနေတည်ထားမယ် One Championship ရဲ့မွေတိုင်းပြိုင်ပွဲတွေမှာသတ်မှတ်ထားရတဲ့ဥပဒေတွေဖြစ်တယ်ပေါ့နော်ဟုတ်ပြီကျွန်တော်အနေနဲ့ပေါ့နော် One Championship ရဲ့ MMA business ခံရတဲ့နေရာမှာအများအားကြားနေရတဲ့ဒါ unanimous decision split decision majority decision ဆိုတာတွေကဘယ်လိုမျိုးပုံစံတွေဖြစ်လို့ရှိရင်အမှတ်ပေးတာလဲဆိုတာကိုကျွန်တော်ကအနည်းငယ်ထပ်ပြီးရှင်းပြပေးခြင်းနဲ့အားလုံးလည်းသိပါတယ် One Championship ရဲ့ One Friday ပြိုင်ပွဲတွေပဲဖြစ်ဖြစ်တကယ်ကိုပဲ official ပြိုင်ပွဲတွေပဲဖြစ်ဖြစ်အမှတ်ပေးတိုင်က3 out တိရှိတယ်ဗျ Unanimous decision ဆိုတာက fighter တယောက်တည်းကိုပဲတိုင်3 out လုံးကအနိုင်ပေးတာပေါ့နော်
ဒီတန်တွေက fighter တွေကိုအမှတ်ပေးတဲ့အခါမှာလဲကျွန်တော်ကပြောသလိုမျိုး tank wave message တန်နဲ့ပထမချီမှာ pay fighter တာလဲတားတဲ့ fighter ကိုဆက်မှတ်ပေးတယ်ဒုတိယချီမှာ pay fighter တာလဲတတိယချီမှာလဲဒီတိုင်းပဲအမှတ်ပေးတယ်အဲ့ဒီ3ချီလုံးပေါင်းတဲ့အခါမှာ pay fighter ကအနိုင်ရလဲဆိုတာကိုဒိုင်းတယောက်ချင်းစီကအမှတ်ပေးတာဖြစ်ပါတယ်အဲ့လိုအမှတ်ပေးတဲ့အခါမှာဒိုင်း3ချီလုံးကဖိုင်တာတယောက်တည်းကိုပဲအနိုင်ပေးထားရဆိုလို့ရှင်ဒါက unanimous decision လို့ခေါ်ပါတယ်။တနည်းအားဖြင့်အမှတ်အရန်ပြတ်တယ်လို့ကျွန်တော်တို့ကယူဆလို့ရတယ်ပေါ့နော်။ဟုတ်ပြီ split decision ဆိုတာကတော့ဒဏ်တောင်းရှိတယ်။အဲ့ဒီတဲကမှာနှစ်ယောက်ကဖိုင်တာတယောက်ကိုအနိုင်ပေးပြီးတော့ကျန်တဲ့တယောက်ကတော့ဒီဘက်ဖိုင်တာကိုအနိုင်ပေးမယ်ဆိုလို့ရှင် 2-1 ပုံစံမျိုးပေါ့နော်။မပြတ်မသားပုံစံမျိုးနဲ့အနိုင်ရသွားတာကိုဒါ split decision လို့ခေါ်တယ်ပေါ့နော်။တနည်းအားဖြင့်ကျွန်တော်တို့ကအမှတ်ကပ်ပြီးနိုင်တယ်လို့ကျွန်တော်တို့ကပြောလို့ရတယ်ပေါ့နော်။ဟုတ်ပြီဒါကလည်းနားလည်ပါပြီ။ဒါဆိုလို့ရှိရင် majority decision ဆိုတာကပါလေတဲ့ majority decision ဆိုတာကတော့ fighter နှစ်ယောက်ရှိတဲ့အထက်မှာမှ dan တစ်ယောက်ကဒီဘက် fighter ကိုအနိုင်ပေးပြီးတော့နောက်ထပ် dan တစ်ယောက်ကတော့ draw ပေးတယ်ပေါ့နော်တရေပေးလိုက်တယ်ဆိုလို့ရှိရင်ဒီဥစ္စာက majority decision လို့သတ်မှတ်တာဖြစ်ပါတယ်တဲ့ဟုတ်ပြီဒါဆိုလို့ရှိရင် brother အနေနဲ့ကျွန်တော်တို့အမြဲတမ်းကြားနေရတဲ့အမှတ်ပေးချိန်ကရောက်တဲ့အခါမှာသူတို့အော်အော်နေတယ်ပေါ့နော် unanimous decision split decisionmajority decision တွေရဲ့ဒါအသေးစိတ်အကြောင်းအရာတွေကိုနားလည်သွားပြီးလို့ကျွန်တော်အနေနဲ့ယူဆပါတယ်ဟုတ်ပြီဒါဆိုလို့ရှိရင်ကျွန်တော်တို့ကပထမချက်ပြီးသွားပြီလို့ပြောလို့ရတယ်ပေါ့နော်ဒါ one championship ရဲ့ Muay Thai rules ဥပဒေတရအကြောင်းကိုကျွန်တော်တို့ကနားလည်သွားပြီလို့သတ်မှတ်လို့ရတယ်ဟုတ်ပြီဒါဆိုလို့ရှိရင်ကျွန်တော်တို့ကတကယ်ကိုပဲနှစ်နည်းတဲ့ဒုတိယချက်ကိုထပ်ပြီးတော့သွားရတော့မှာဖြစ်တယ်ပေါ့နော်ဒုတိယချက်ကတော့ one championship ရဲ့ Muay Thai ပြိုင်ပွဲတွေမှာဘယ်လိုအမှတ်ပေးစနစ်တွေနဲ့အမှတ်ပေးနေတယ်လဲဆိုတာပါဒီနေရာမှာလည်းကျွန်တော်အနေနဲ့ brother တို့ရှင်းပြတဲ့အခါမှာပို့ပြီးတော့နားလည်အောင်ဆိုပြီးတော့အချက်နှစ်ချက်ခွဲထားတယ်ပေါ့နော်အဲ့ဒါကတော့ပထမဦးစားပေးချက်နဲ့ဒုတိယဦးစားပေးချက်ဆိုပြီးတော့ကျွန်တော်ကတော့နာမည်ပေးထားတယ်ဟုတ်ပြီပထမဦးစားပေးချက်ဆိုတာကပါလေပထမဦးစားပေးချက်ဆိုတာကကိုကပြန်ပွဲတစ်ပွဲကစားတော့တဲ့အခါမှာဘယ်လိုပုံစံနဲ့ကစားမယ်ဆိုလို့ရှင်နိုင်ရနိုင်ချေပုံများတယ်လဲဆိုတဲ့အချက်ကိုဆိုလိုချင်တာဖြစ်တယ်ပထမဦးစားပေးအထဲမှာနံပါတ်1အချက်က quick forward သို့မဟုတ် aggressive ပေါ့နော်ဒီမှာလို့ပြောမယ်ဆိုလို့ရှင်တော့ကျွန်တော်တို့ကလုံအောင်ကိုနောက်မဆုတ်ဘူးအရှိကိုပဲတိုးမယ်လုံအောင်နိုင်မွဲစာလောင်နေတဲ့ပုံစံမျိုးနဲ့ aggressive ဆန်ဆန်ဖိအားပေးပြီးတော့တပွဲလုံးထိုးတက်မယ်ပေါ့နော်ဒါဆိုလို့ရှိရင်အနိုင်ရနိုင်ချေအရန်များတယ်တဲ့ one championship ရဲ့ one friday ပဲပြိုင်ပွဲတွေမှာ brother တို့အလောင်းသိတဲ့အချိန်ပဲအလဲထိုးတဲ့ fighter ကိုဒါဒေါ်လာ1000နဲ့ကျွန်တော်တို့ကိုဆွဲဆောင်ထားတယ်ဒီဒေါ်လာ1000နဲ့ဘာကြောင့်ဆွဲဆောင်ထားတာလဲပေးသက်ပြုစုမှုပေးခြင်းလို့ကျွန်တော်တို့ကဒါကိုပဲသိခဲ့တယ်ဒါပေမဲ့ one championship ကဒီလိုမလုံးတွေပဲမဟုတ်ဘဲနဲ့သူတို့ရဲ့အမှတ်ပေးစီးနှင်းတွေမှာလဲ fighter တွေအနေနဲ့အနိုင်ရချင်တယ်ဆိုလို့ရှိရင်မင်းတို့အနေနဲ့ပြိုင်ဘက်ကိုဖိအားပေးပြီးထိုးသက်ဘရောမနောက်မဆုတ်တန်းထိုးသက်ရမယ်ဆိုတဲ့အချက်ကိုပထမဆုံးနေရာမှာထားထားတာကိုကျွန်တော်တို့ကတွေ့ရတယ်ဗျတခြားမွေထမ်းပြိုင်ပွဲတွေနဲ့ one championship မှာကျင်းပတဲ့မွေထမ်းပြိုင်ပွဲတွေကမတူညီတာကအဲ့ဒီချက်ပဲဗျတခြားမွေထမ်းပြိုင်ပွဲတွေမှာဆိုလို့ရှိရင်ထိချက်ကိုပဲအသားပေးပြီးတော့အမှတ်ပေးတာဖြစ်တယ်ပေါ့နော်ခြေကန်ချက်ကဘလောက်လက်သီးထိုးချက်ကဘလောက်တတောင်ရရင်ဘလောက်ဒိုနတ်တိုင်ဘလောက်ဆိုပြီးတော့သူတို့ကအမှတ်ပေးတာဒါပေမဲ့ one championship မှာကတော့အဲ့ဒီထိချက်တွေကနောက်မှာပဲရှိပြီးတော့ main အနေနဲ့ပွဲပွဲပုံမှာဘလောက်နိုင်ဝဲဆာလောင်တယ်လဲဘလောက်ထိပြိုင်ဘက်ကိုဖိအားပေးနိုင်တယ်လဲဘယ်တော့ဒီရဲရင်တည်းဆိုတဲ့အပိုင်းကိုပထမဦးစားပေးချက်အနေနဲ့အမှတ်ပေးရတာကိုတွေ့ရတယ်ပေါ့နော်အဲ့တော့ brother အနေနဲ့က1 friday ပဲပြိုင်ပွဲပဲဖြစ်ဖြစ် 1 championship ရဲ့မွေတိုင်းပြိုင်ပွဲပဲဖြစ်ဖြစ်ထွက်တော့မယ်ဆိုလို့ရှိရင်ကိုကပြိုင်ဘက်အပေါ်မှာထိချက်အသာစီးမယူနိုင်ရင်တော့သူ့ကိုတပွဲလုံးလှုပ်မိအောင်ဖိအားပေးပြီးထွက်တတ်မယ်ဆိုလို့ရှိရင်အနိုင်ရနိုင်ချေများတယ်ဆိုတဲ့အချက်ကိုကျွန်တော်တို့ကတွေ့ရမှာဖြစ်တယ်ဒီပုံစံနဲ့လည်းကျွန်တော်တို့ time fighter တော်တော်များကိုအနိုင်ပေးခဲ့တာတွေ့ရတယ်ပေါ့နော်ကျွန်တော်တို့ကတော့ဒီမှတ်ပေးစနစ်အကြောင်းကိုနားမလည်လို့ရှိရင်တချို့ပြိုင်ပွဲတွေမှာ time fighter ကထိချက်တွေအများကြီးပေးရပါမယ်ဘာကြောင့်အနိုင်ရတော့လဲဆိုတာကိုကျွန်တော်တို့ကဝေဖန်မြတ်ဖြစ်ဖူးမယ်ဒီနေရာမှာကျွန်တော်ထင်မြင်တော့ပြောရမယ်ဆိုလို့ရှိရင် one championship မှာလာထိုးတဲ့တချို့နိုင်ငံခြား fighter တွေက one championship ရဲ့မွေထမ်းပြိုင်ပွဲတွေမှာဘယ်လိုမှပေးတယ်လဲဆိုတာကိုသိပြီးမသိလောက်ဘူးလို့ထင်တယ်ပေါ့နော်ဒါမှမဟုတ် time fighter တွေကတော့သိတယ်ဗျသူတို့ကနိုင်တယ်ဆိုရင်တော့မှပဲအများနဲ့ aggressive ဆန်ကစားလို့ရှိရင်သူတို့အနိုင်ရမယ်ဆိုတာသိတဲ့တကြောင်မလို့တချို့ပြိုင်ပွဲတွေမှာဆိုလို့ရှိရင်သူတို့ကနိုင်မယ်ဆိုတာသိရင်တော့မှပဲလုံအောင်ကိုမာကုန်ပြပြီးတော့ဒါအသေးလေးထိုးသက်တယ်ပေါ့နော်အဲ့ဒီအချိန်မှာသူတို့ကတပွဲလုံးနိုင်နေတော့မှပဲဒီချက်တစ်ခုတည်းနဲ့အနိုင်ရသွားတာကိုလည်းကျွန်တော်ကတွေ့ရမှာဖြစ်တယ်ပေါ့နော်ဒါကကျွန်တော်တို့လုံအောင်ကိုသတိထားမယ်ပထမအချက်တစ်ခုဖြစ်ပါတယ်ဟုတ်ပြီဒုတိယအချက်တစ်ခုကတော့ knock down ကြတာပါကျွန်တော်လည်းမြင်တွေ့ဘူးတယ်ပေါ့နော် 155 ပြိုင်ပွဲတွေပဲဖြစ်ဖြစ်ဒါ 1 championship ရဲ့မွေတိုင်းပြိုင်ပွဲတွေပဲဖြစ်ဖြစ် knock down ကြတယ်ဆိုလို့ရှိရင် deep fighter ကတော်တော်လေးကိုနိုင်ချေများသွားတယ်ဒိုင်ကလည်းအမှတ်စဉ်ရေးတယ်တကယ်တစ်ဖက် fighter ကထိုးပြီးတော့ကိုက knock down ကြသွားမယ်ကိုကဒိုင်ကနေပြီးတော့အမှတ်စဉ်ရေးလိုက်မယ်ဆိုလို့ရှိရင်ကိုကတပွဲလုံးကြိုက်တော့သူ့ကိုအသာစီးထိုးတစ်ခေါက်လုံးမှ knock down ကြအောင်ပြန်မထိုးနိုင်ရင်အပွဲကကျင်းသေးပေါ့ရှုံးပြီဗျာဒီလိုပုံစံမျိုးကို 1 championship ကအမှတ်ပေးထားတာကိုတွေ့ရတယ်ဒါကဘာကြောင့်လဲဆိုလို့ရှိရင်ဒီပြိုင်ပွဲမှာဘယ် fighter က KO ကြလို့နေပါပေးပါတာကပွဲဖြစ်လို့နေပါရအောင်ထိုးသက်နိုင်တယ်လဲဆိုတဲ့အပိုင်းကိုသူတို့ကအဓိကထားပြီးကြည်လို့ဖြစ်ပါတယ်ဆိုပြီးတော့လဲဒါသတ်မှတ်ထားရတယ်ပေါ့နော်ဒါကလည်းကျွန်တော်အနေနဲ့မဖြစ်မနေတိကိုတိထားမယ်အချက်ဖြစ်ပါတယ်ဟုတ်ပြီနောက်တစ်ချက်ကတော့ damage အပိုင်းပါအ
damage ဆိုတာကတော့ကိုကတစ်ဖက် fighter ကိုထိုးမယ်ဆိုလို့ချင်းကွဲပြဲသွားတာပါဗျာဘယ်လောက်ထိကွဲသွားသလဲသူကွဲကိုကွဲဆိုတော့မှပဲ fighter ကပိုပြီးကွဲသွားသလဲဆိုတဲ့အပိုင်းကိုမူတည်ပြီးတော့ world championship ကထပ်ပြီးတော့ဆုံးဖြတ်ပါတယ်တဲ့ကိုအနေနဲ့ကတပွဲလုံးနေနေဆိုရင်တော့မှပဲတစ်ဖက် fighter ကိုကွဲအောင်ဗျာစော်လိုက်နိုင်မယ်ဆိုလို့ချင်းကိုကနိုင်ရဖို့များသွားပြီဒါတွေက world championship ရဲ့မွေတိုင်းပြိုင်ပွဲတွေမှာမှတ်ပေးနေတဲ့အထူးခြားတဲ့ niche နဲ့တွေပဲပေါ့နော်ကျွန်တော်တို့ကဒီချက်၃ချက်ကိုသိမယ်ဆိုလို့ရှင်ပြိုင်ပွဲတစ်ပွဲအပေါ်မှာဘယ်လိုပုံစံနဲ့ချင်းကပ်မယ်ဆိုလို့ရှင်ငါတို့ကအနိုင်ရနိုင်ချေပုံများတယ်လဲဆိုတာကိုသိရှိသွားမှာဖြစ်တယ်ကျွန်တော်ခုနကပြောခဲ့တယ်လေပဲပေါ့နော်ဒီချက်၃ချက်စလုံးကပထမဦးစားပေးနေရာမှာရှိတယ်အဲ့တော့ကိုကတပွဲလုံးထိချက်အသာစီမယူနိုင်တော့ဒီချက်၃ချက်တည်းကတစ်ချက်ချက်နဲ့ညှိမယ်ဆိုလို့ရှင်ဒီပြိုင်ပွဲမှာအနိုင်ရနိုင်ချေကတော်တော်လေးကိုများရတဲ့ဆိုတဲ့ချက်ကိုကျွန်တော်တို့ကတွေ့ရမှာဖြစ်ပါတယ်နောက်ပြီးတော့ဒီချက်ကလည်းကျွန်တော်ရိုးရလဝေးဖိုက်တာတွေနဲ့ဆိုလို့ရှင်တော်တော်လေးကိုကန့်ညီတဲ့ချက်ပဲကျွန်တော်ရိုးရလဝေးဖိုက်တာတော်တော်များက aggressive ဆန်တယ်စိုက်ထိုးပြိုင်ထိုးရတာကြိုက်တယ်မာကုံလည်းအယမ်းမြင့်တယ်အဲ့တော့ one championship ရဲ့ map snip တွေနဲ့တော်တော်လေးကိုကန့်ညီနေတာတွေ့ရတယ်ပေါ့နော်ဒါပေမဲ့ကိုက aggressive ဆန်ကစားရဆိုမဲ့တပတ်ဖိုက်တာကိုရှိန်သွားလောက်အောင် map down တွေသဘောကျလောက်အောင်တည်လဲကျွန်တော်ကထိုးတက်နိုင်ဖို့လိုသေးတယ်ဗျဟုတ်ပြီဒါဆိုလို့ရှိရင်ဒုတိယဦးစားပေးချက်ကိုကျွန်တော်အနေနဲ့ဆက်ပြီးတော့တောင်းမယ်ပေါ့နော်ဒုတိယဦးစားပေးချက်မှာဆိုရင်တော့ကျွန်တော်တို့အဓိကပြောနေတဲ့ထိချက်ပိုင်းတွေပါလာပြီးပြီးတော့မွေတိုင်းဆိုတာကလည်းအားလုံးသိတဲ့အတိုင်းပဲတက်ရှိတက်နိုင်ကစားတယ်ကျွန်တော်လက်သီးနှလုံးရှိမယ်တက်တောင်းနှစ်ခုရှိမယ်ဒူးနှလုံးရှိမယ်ပြီးလို့ရှိရင်ခြေထောက်နှစ်ချောင်းရှိမယ်အားတွေကိုတုံးပြီးလို့ရှိရင်ကျွန်တော်ကတိုက်ဆက်ဆန်ပြီးတော့ပြိုင်ဘက်တွေရှိကနေအမှတ်ယူရတာပေါ့နော်ဒီလိုအမှတ်ပေးတဲ့ပုံမှာလည်း one championship ကတခြားမွေတိုင်းအဖွဲ့အစည်းတွေနဲ့မတူညီတာရှိသေးတယ်ဗျအကြံမွေတိုင်းအဖွဲ့အစည်းတွေဥပမာဒါ Time Fight တို့ပြီးလို့ရှင်ဒါ Super Champ တို့ပြီးလို့ရှင်ဒါ Fighters တို့လို့အဖွဲ့အစည်းတွေမှာဆိုလို့ရှင်တော့ခြေထောက်နဲ့ကန်လို့ရှင်ဘနမတ်အထောင်နဲ့ရရင်ဘနမတ်လက်သီးနဲ့ထိုးရင်ဘနမတ်ဒူးနဲ့တိုက်ရင်ဘနမတ်ဆိုပြီးတော့ဒါခွဲခြားစိတ်ပြပြီးတော့သူတို့ကပေးထားတာရှိတယ်ပေါ့နော်ပြီးလို့ရှင်ခြေကန်ချက်ဆိုလို့ရှင်အမှတ်အများဆုံးရတာကိုလည်းကျွန်တော်ကတွေ့ရတယ်ဗျဒါမှမဟုတ် One Championship မှာကြတော့အဲ့လိုမဟုတ်ပါဘူးတဲ့ Brother အနေနဲ့ကခြေထောက်နဲ့ပဲကန်ကန်ဒူးနဲ့ပဲတိုက်တိုက်လက်သီးနဲ့ပဲထိုးထိုးတထောင်နဲ့ပဲရိုက်ရိုက်ထိချက်တွေအကောင်လုံးကိုအတူတူပဲမှတ်ပေးတာဖြစ်ပါတယ်။ခြေကန်ချက်အတွက်လည်းပို့ပြီးတော့အမှတ်ပေးထားတာမရှိသလိုလက်သီးထိုးချက်အတွက်လည်းပို့ပြီးတော့အမှတ်ပေးတာမရှိပါဘူးတဲ့။ဒါကတခြားမွေတိုင်းအဖွဲ့အစည်းတွေနဲ့အရန်ကိုပဲကွာဟနေတဲ့ချက်ပဲပေါ့နော်။နောက်တစ်ခုကလည်းကျွန်တော်ကပြောခဲ့တဲ့မွေတိုင်း throw တွေပြီးလို့ရှိရင် shot လောက်တဲ့အပိုင်းတွေမှာဆိုလို့ရှိရင်လည်းအမှတ်ပေးထားတာကိုလည်းကျွန်တော်တို့ကတွေ့ရမှာဖြစ်ပါတယ်။ဟုတ်ပြီဒီအပိုင်းတွေထက်ကျွန်တော်တို့ကအမှတ်ပိုရတဲ့အပိုင်းတွေလည်းရှိပါတယ်တဲ့။အဲ့ဒီဟာတွေကဘာလဲဆိုတော့ကိုကပြန်ပန်းနဲ့ထိုးနေတဲ့ပြန်ဘက်ကိုလှည့်စားပြီးတော့ပြန်ဘက်ရဲ့ကြောနှောင်းကိုနေရာယူပြီးသားဖြစ်သွားတဲ့ဆိုလို့ချင်းအမှတ်အရန်ရပါတယ်တဲ့ဥမာပြန်ဘက်ကကျွန်တော်တို့ကိုညာဝကျွေးလိုက်ပြီးအရှင်လွန်သွားတဲ့အခါမှာကျွန်တော်တို့ကနေပြီးတော့ငုံချောင်ပြီးတော့ပြန်ဘက်ရဲ့အနောက်ကိုရောက်သွားတယ်ပြန်ဘက်ရဲ့ကြောနှောင်းဘက်ကိုရောက်သွားတယ်ဆိုလို့ချင်းကျွန်တော်တို့ကအမှတ်အများကြီးရပါတယ်ဒါမျိုးပေါ့နော်နောက်တစ်ခုရှိသေးတယ်ဗျအမှတ်အများကြီးရတာက clinch ဘိုင်းကနေပြီးတော့ပြန်ဘက်လှုပ်မရအောင်ဒူးတိုက်တယ်ဒူးတိုက်ပြီးပြီးချင်းမာတယ်တပတ် fighter ကကိုယ့်ကိုဒူးတိုက်လို့မရအောင်ဒူးနဲ့ပြန်ကာပြီးတော့ defense ပြန်လုပ်ထားနိုင်မယ်ဆိုလို့ချင်းလည်းအမှတ်အများရပါတယ်ဆိုပြီးတော့သတ်မှတ်ပေးထားတယ်ပေါ့နော်နောက်ပြီးတော့ one championship ကတပတ်ကကိုယ်ကန်တာပဲဖြစ်ဖြစ်လက်သီးနဲ့ထိုးတာပဲဖြစ်ဖြစ်ကိုက block loss မယ်ဆိုလို့ရှိရင်တော့အမှတ်မရဘူးဒီ block loss တဲ့အပိုင်းမှာတော့အမှတ်မပေးထားဘူးဗျာကိုကတပတ် fighter ရဲ့ body ကိုကန်လိုက်တယ်ဗျာတပတ် fighter ကဒုံးမြောက်ပြီးတော့လက်ကာပြီးတော့ဒါကာလိုက်မယ်ဆိုလို့ရှိရင်ကိုကလည်းအမှတ်မရသလိုသူကလည်းအမှတ်မရဘူး 0-0 ပုံစံမျိုးပဲပေါ့နော်အဲ့လိုပုံစံမျိုးမှာသူကကာပြီးတော့ကိုယ့်ကိုပြန်ပြီးတစ်ချက်ကန်လိုက်လို့ကိုယ့်ရဲ့ body ကိုတစ်ချက်ဝင်သွားမယ်ဆိုလို့ရှိရင်တော့ဒါအမှတ်ရပါတယ်ပေါ့နော်ဒီလိုပုံစံမျိုးလေးတွေကျွန်တော်တို့ကအသေးစိတ်ပေးထားတာကိုတွေ့ရတယ်ဒါကတော့ဒုတိယဦးစားပေးအချက်တွေပေါ့နော်အဲ့တော့ပြောမယ်ဆိုလို့ရှိရင် one championship အမှတ်ပေးတဲ့ပုံစံမှာကျွန်တော်ခုနကပြောသလိုပဲပထမဦးစားပေးချက်တွေကဒုတိယဦးစားပေးချက်တွေထက်ပိုပြီးတော့အမှတ်ရတာကိုတွေ့ရလိမ့်မယ်အဲ့တော့ကျွန်တော်ရိုးရလဝေး fighter တွေလည်း one championship ရဲ့ 145 ပြိုင်ပွဲတွေပဲဖြစ်ဖြစ် official ပြိုင်ပွဲတွေပဲဖြစ်ဖြစ်ထိုးတက်တော့မဲ့အခါမှာပထမဦးစားပေးချက်တွေနဲ့အမှတ်ပိုရအောင်ချင်းကပ်သင့်တယ်လို့ကျွန်တော်ကတော့မြင်တယ်ပေါ့နော်ပြီးတော့သူတောင်းဆိုထားတဲ့ပထမဦးစားပေးချက်တွေကလည်းကျွန်တော်တို့တော့ထိုးသက်လာခဲ့တဲ့ပုံစံတွေနဲ့ကလုံးဝကိုင်ညီမှုရှိတယ်ဗျာကျွန်တော်ရိုးရလက်ဝဲဖိုက်တာတွေကမာကုံမြင့်ပြီးတဲ့ aggressive ဆန်ဆန်ကစားတယ်အဲ့တော့ပြိုင်ပွဲတစ်ပွဲလုံးကိုဒါပြိုင်ပွဲဖိုက်တာကိုကိုကလုံးမရအောင် aggressive ဆန်ဆန်ကစားနိုင်မှာဆိုလို့ရှင်ဒီပြိုင်ပွဲမှာကိုကအမှန်ရနိုင်ချေအရန်ကိုများသွားပြီပေါ့နော်နောက်ပြီးတော့တစ်ဖက်ဖိုက်တာကိုနောက်တောင်းကြအောင်ထိုးနိုင်မှာဆိုလို့ရှင်ကျွန်တော်တို့ကအမှတ်တွေအများကြီးထက်ရအောင်ပါဗျာပြန်ဘက်ကိုကွဲပြအောင်ဆောင်းနိုင်မယ်ဆိုလို့ရှိရင်လေကျွန်တော်တို့ကအမှတ်တွေအများကြီးရအောင်ပါဗောနော်ဒါမှဒီနေရာမှာသတိထားမိမှာကပြန်ဘက်ကိုကိုက aggressive ဆန်ကစားနိုင်ပေမဲ့ပြန်ဘက်ကောင်တာမိပြီးတော့ကိုကအကွဲပိုကြီးသွားတယ်ဆိုလို့ရှိရင်လေကိုကအမှတ်ပေးစနစ်နဲ့ရှုံးနေသွားနိုင်တယ်ဗောနော်ဒီချက်ကိုလည်းကျွန်တော်တို့ကသတိထားမှာဖြစ်ပါတယ်အားလုံးပေါ့နော်ကျွန်တော်တို့က one championship ရဲ့ဥပဒေတွေအကြောင်းရော one championship ရဲ့ဒါအမှတ်ပေးစနစ်တွေအကြောင်းကိုခြုံကြည့်မယ်ဆိုလို့ရှိရင်သူတို့ရဲ့ရည်ရွယ်ချက်ကတစ်ခုပဲရှိတယ်ဗျ
အဲ့ဒါကပါလဲဆိုတော့ပေးသက်ဖြောပြမှုအသားပေးတာ bonus ပေးတဲ့အပိုင်းမှာဆိုလို့ရှိရင်အလဲထိုးစင်စိတ်ရှိအောင်ဆိုပြီးတော့ဒေါ်လာ1000အထိကိုတုံးပြင်ပြီးပေးထားတယ်ဗျာဒီလိုမျိုးပုံစံကတော့မွေတိုင်းပဲပြိုင်ပွဲတွေမှာပေးတာကမရှိဘူးဗျာသူကပေးသက်ဖြောပြမှုအသားပေးခြင်းလို့ဒီလို bonus တွေကိုပေးထားတာပေါ့နော်ပြီးတော့လက်အပားတွေနဲ့ထွက်သက်ခိုင်းတယ်ရည်ရွယ်ချက်ကလည်းပေးသက်ဖြောပြမှုကိုအဓိကပေးခြင်းနဲ့ရည်ရွယ်ချက်ကြောင့်ပဲပေါ့နော်ဟုတ်ပြီအမှတ်ပေးတဲ့စနစ်အပိုင်းတွေမှာဆိုလို့ရှိရင်လည်း aggressive ဆိုတာရှေ့တိုးတဲ့ fighter တွေကိုပဲကြိုက်တယ် aggressive တိုးတဲ့ fighter တွေကိုပဲကြိုက်တယ်ဒါရီအားလုံးကိုခြုံကြည့်မယ်ဆိုလို့ရှိရင်ဝိုင်းချမ်ပီယံရှစ်ကကောင်တာဖိုက်တာတွေကိုလုံးဝသဘောမကျဘူးဆိုတဲ့အချက်ကိုကျွန်တော်ကသွားတွေ့ရမှာဖြစ်တယ်။အဲ့တော့ယိုးကလဝေပြိုင်ပွဲတွေကနေပြီးတော့145ပြိုင်ပွဲတွေမှာသွားထိုးကျင်တဲ့လူငယ်ဖိုက်တာလေးတွေအနေနဲ့ပိုသာပြိုင်ပွဲတွေမှာအနိုင်ရချင်တယ်ဆိုလို့ရှိရင်ကျွန်တော်ကပြောသလိုမျိုး aggressive စစံကစားရမယ်။ပြိုင်ဘက်ကိုပွဲချိန်တိုင်းမှာကိုကအလဲထိုးနိုင်အောင်ကြိုးစားရမယ်ပေါ့နော်။အကယ်၍ကိုကအလဲထိုးနိုင်မနိုင်ဘူးဆိုရင်တော့မှပဲသူ့ကို knock down အကြောင်းထိုးနိုင်မယ်ဆိုလို့ရှိရင်ဘလောက်ပဲကိုကအမှတ်တွေပေးရနိုင်ဝဲရဖို့အတွက်ကတော်တော်လေးကိုနှိစက်သွားပြီပေါ့နော်အကယ်၍ကိုကကောင်တာသာကစားမယ်ဆိုလို့ရှိရင်တော့လုံးဝကိုရှုံးနေဖို့ကတော်တော်လေးကို chance များသွားပြီဗျာ one championship ကိုတိုင်းကလည်း time fighter နဲ့နိုင်ငံခြား fighter ထိုးမယ်ဆိုလို့ရှိရင် time fighter ဘက်ကိုအလေးတတာများတယ်ပွဲတစ်ပွဲအပေါ်မှာသူတို့ရဲ့ time fighter ကနိုင်နေမယ်ဆိုရင်တော့ဗျာမတိမ်မြင့်နေထားမှာဆိုလို့ရှိရင်သူတို့က time fighter ကိုအနိုင်ပေးလိုက်တာများတယ်ပေါ့နော်အဲ့ဒါကြောင့်မို့လို့ကိုကနိုင်ငံခြား fighter လည်းဖြစ်တဲ့အပြင်ကိုကောင်တာလည်းကစားမယ်ဆိုလို့ရှိရင်ကိုအတွက်က chance လုံးဝမရှိတဲ့လောက်ကိုဖြစ်သွားမယ်ပေါ့နော်ကျွန်တော်ကတော့ဒီလိုပဲမြင်တယ်အဲ့တော့နောက်လာမယ့်ညီငယ်လေးတွေအနေနဲ့145ပြိုင်ပွဲတွေမှာတကယ်ကိုပဲအနိုင်ရခြင်းနဲ့တကယ်ကိုပဲအမြင့်ဆုံးအဆင့်တိကိုတက်လှမ်းမယ်ဆိုလို့ရှင်ပွဲစဉ်တိုင်းကို aggressive ဆန်ဆန်နိုင်လူစိတ်အပြည့်နဲ့အားကျုံမှန်တက်ကစားဖို့လိုတယ်ဒီကျိုးဝန်းထဲမှာကိုကဘယင်ဆိုပြီးတော့ပဲတတ်မှတ်ထားပြီးတော့ကစားဖို့လိုတယ်ကိုကချင်သေးပဲဘယ်ဖိုက်တာကိုမှကြောက်စရာမလိုဘူးဆိုပြီးတော့ရဲရဲဝုန်းဝုန်းကစားဖို့လိုတယ်ပေါ့နော်ဟုတ်ပြီဗျဒါဆိုလို့ရှင် brother အနေနဲ့လည်း one championship ရဲ့ဥပဒေတွေနဲ့ဒီပြိုင်ပွဲတွေမှာဘယ်လိုမျိုးအမှတ်ပေးနေတဲ့ဆိုတာကိုနည်းနည်းလေးသဘောပေါက်သွားလောက်ပြီလို့ကျွန်တော်ကတော့မြင်နေပါတော့။နောက်ပြီးတော့ဒီဗီဒီယိုမကြည့်ခင်မှာ One Championship ရဲ့အမှတ်ပေးစနစ်တွေကို Brother အနေနဲ့နားလဲပုံနဲ့ဒီဗီဒီယိုကြည့်ပြီးသွားမယ့်အချိန်မှာ One Championship ရဲ့အမှတ်ပေးစနစ်တွေကို Brother နားလဲပုံတွေကအများကြီးကြွားချမှုတွေရှိလိမ့်မယ်လို့ကျွန်တော်ကတော့ထင်ပါတယ်။ကျွန်တော်အနေနဲ့လည်းအများကြီးစူးစမ်းပြီးတော့ရှင်းပြပေးခဲ့တာဖြစ်တယ်ပေါ့နော်။အဲ့တော့ဒီဗီဒီယိုလေးက Brother 12တကယ်ကိုပဲအကျိုးရှိတယ်။ရိုးရလက်ဝဲလူငယ် Fighter တွေအတွက်တကယ်ကိုပဲအကျိုးရှိတယ်ဆိုလို့ရှိရင်ကျွန်တော်တို့ရဲ့ Page ကိုlike subscribe လေးလုပ်ပေးသွားကြပါပြီးလို့ရှိရင်ဒီဗီဒီယိုလည်းတက်နိုင်တဲ့လောက်လေး share ပေးဖို့တောင်းဆိုကြတယ်ပေါ့နော်ကျွန်တော်အနေနဲ့ဒီလိုမျိုးတစ်ခါမှတော့မတောင်းဆိုဘူးဘာကြောင့်လဲဆိုတော့ဒီဗီဒီယိုကနောက်လာမယ့် UA level လူငယ် fighter တွေအတွက်တကယ်ကိုပဲအကျိုးသက်ရောက်မှုများလိမ့်မယ်လို့ကျွန်တော်ကတော့ထင်လို့တောင်းဆိုတာပေါ့နော်အဲ့တော့ brother အနေနဲ့ကျွန်တော်ပြောတဲ့အပိုင်းတွေထဲမှာလိုအပ်တဲ့အရာတွေပြီးလို့ရှိရင်ကကနနနားမလည်လိုက်တဲ့အပိုင်းတွေကိုလည်းကျွန်တော်က comment မှာမေးပေးသွားလို့ရတယ်ကျွန်တော်အနေနဲ့ထပ်ပြီးတော့ရှင်းပြပေးပါမယ်အဲ့တော့နောက်ဗီဒီယိုတွေမှာပြန်တွေ့ပါမယ်အဆုံးကြီးပြီးတဲ့အတွက်အားလုံးကိုကျေးဇူးများတင်ပါတယ်ခင်ဗျာ